ုဆုံးဒေတာကရိတ်ခဲလွာတွေအေးပျော်ဆင်းလာရကကဘာရေမျက်နှာပြင်တွေမြင့်တက်လာနေသလိုကဘာအရရက်မှာလဲတော်မီကြီးတွေခက်စစ်စိတ်လောင်ကျွမ်းလာပါတယ်2023ခုနှစ်ဟာဥလူရာသီပြောင်းလဲမှုတန်းကိုလူတွေအများဆုံးကြုံလာရတဲ့နေ့လည်းဖြစ်ပါတယ်တောင်ဝင်ရိုးဆုံးဒေတာအာတာတိကာကတွိတ်စ်ဂလေးစီယာရိတ်ခဲလွာတချို့အပိုင်းတွေလဲခံမှန်းထားတာထက်နှစ်ချီစောပြီးတော့လာမယ့်9နှစ်နဲ့10နှစ်အတွင်းအေးပျော်လာနိုင်တယ်လို့သိပ္ပံပညာရှင်တွေကသတိပေးနေပါတယ်ဟိမဝနာတောင်ကျောပေါ်မှာရှိတဲ့အိန္ဒိယပိုင်းကက်ရှမီးယားဒေသထဲကတဂျဝါဂလေးစီယာရေခွဲလော်ရီလဲစိုးရင်စရာကောင်းတဲ့နှုံးနဲ့အေးပြော်လာနေတယ်လို့သူတေတီတွေကပြောပါတယ်။ဥသူရာသီပြောင်းလဲမှုကာကွယ်တာစီရဲ့ရီမန်ချက်တွေပြင်မိမယ်ဆိုရင်တော့မြင့်တက်လာတဲ့ကမ္ဘာအပူချိန်ကြောင်းတီယာစုနှစ်ကုံလောက်မှာဟိမဝနာတောင်ပေါ်ကရေခဲလွာ၄ပုံ၃ပုံအေးပြော်သွားလိမ့်မယ်လို့ဟိမဝနာတောင်ကျောအေးသူတေသနာပြုလေ့လာနေတဲ့ ICIMOD အဖွဲ့ရဲ့2019အစီရင်ခံစာမှာဖော်ပြထားပါတယ်။လူသားတွေကြောင့်ဖြစ်လာရတဲ့ဥတုရာသီပြောင်းလဲမှုအကျိုးဆက်အဖြစ်2000ခုနှစ်နောက်ပိုင်းဟိမဝန္တာတောင်နှံပေါ်ကရေခဲလွာတွေလွန်ခဲ့တဲ့25နှစ်နဲ့စာရင်နှစ်ဆတိုးပြီးတော့အကြီးပြိုလာတယ်လို့ Science Advances 2019အစီရင်ခံစာမှာလည်းဖော်ပြထားပါတယ်။ပင်လယ်ရေတွေမြင့်တက်လာတာကြောင့်ကမ္ဘာရပ်ကကံယူရနေပြည်သူတွေရဲ့လူမှုဘဝတွေအကြီးအကျယ်ထိခိုက်နေရတာပါ။ဥတုရာသီပြောင်းလဲမှုဆိုင်ရာနိုင်ငံတကာအဖွဲ့ IPCC ကလည်းဒီရာစုနှစ်ကုံလောက်မှာပင်လယ်ရေမြင့်တဲ့ပြင်က3ပေလောက်ထိတက်လာနိုင်တဲ့အတွက်ကံယူရနဲ့မြင်းနေပိုင်းနဲ့ပြည်သူတွေအပေါ်စိုးစိုးဝါထိခိုက်လိမ့်မယ်လို့ခန့်မှန်းထားပါတယ်။အီဂျစ်နိုင်ငံကမ်းခြေမြို့ဖြစ်တဲ့အလက်ဇန်ဒရီးယားမှာလည်းဒီရေဒဏ်မခံရအောင်မြို့တာဝန်ရှိသူတွေထိန်းသိမ်းစောင့်ရှောက်နေရတာပါကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့အဆိုအရအီဂျစ်ပြည်သူတန်းတရားကျော်တို့ကလည်းဥရုယာသီပြောင်းလဲမှုတန်းကိုအဆိုးဆုံးကြုံရမယ့်အလားအလာတွေရှိနေတာပါ2022ခုနှစ်ဥရုယာသီပြောင်းလဲမှုကုလညီလာခံကိုတော့အီဂျစ်နိုင်ငံမှာကျင်းပမှာလည်းဖြစ်ပါတယ်တခါအာရှဘက်ကဟောင်ကောင်ကျွန်းနယ်ပြည်သူတွေအနေနဲ့လဲဆိုးဝါးပြင်းထန်တဲ့ရာသီဥတုဒီရေမြင့်တက်မှုတွေနဲ့တဟဇာတာကြအောင်နေနေရတာပါ2022ခုနှစ်တည်းကြုံရတဲ့သဘာဝဘေးဒဏ်တစ်ခုဖြစ်တဲ့တော်မီကြီးတွေကိုလဲအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ရုရှားစပိန်နဲ့ဩစတြေးလျမှာတွေ့ပြင်ခဲ့ရတာပါ1989ခုနှစ်နောက်ပိုင်းစံချိန်တင်အပူချိန်မြင့်တက်မှုနဲ့ကြုံခဲ့ရတဲ့ဂရိစ်နိုင်ငံမှာလဲအီဗီယာကျွန်းမှာအောက်ကလာတဲ့တော်မီအကြီးကျယ်လောင်ကျွမ်းခဲ့တာပါတော်မီတန်ကြောင့်အင်းအိမ်ဆုံးရှုံးခဲ့ရတဲ့ Starbaros ကအခုလိုပြောပါတယ်ဒီနေရာကမီးပုစာဟိုနေရာကတော့မုတ်ပုတ်တဲ့နေရာနဲ့ရေခဲတတာပေါ့အခုတော့ဘာမှမကြံတော့ပါဘူးကဘာလေတူတဲကကမ္ဘာနိုင်အောက်ဆိုက်တန်းငွေတွေမြင့်မြတ်တတဖြစ်အောင်ထင်ကြီးပေးတဲ့နေရာမှာတစ်တော်ကြီးတွေလိုပဲနှွန်တော်တွေရဲ့အခန်းကဏ္ဍကလည်းတိတ်ကိုအေးပါပါတယ်ဆွစ်ဇာလန်နိုင်ငံထက်အရွယ်စားပိုကြီးတဲ့ရုရှားနိုင်ငံထက်က Great Vasugan ရှွန်းနွန်တော်ကြီးကလည်းထိခိုက်ပျက်စီးမဲ့အနေအထားတွေရှိနေပါတယ်အခုတော့တော်မီတွေပိုးပြီးတော့လောင်ကျွမ်းလာတာကြောင့်ရောလှုပ်လို့ရကြောင်ပါကဘာကြီးပိုးပြီးတော့ပုံနှွေးလာတဲ့အခြားအချက်တွေကြောင့်ပါကာဗွန်ဒိုင်အောက်ဆိုက်တန်ငွေတူလောင်ပေးထားတဲ့နွန်းနော်တွေပျက်စီးဖို့နဲ့ရင်ဆိုင်နေရတာပါ Торфяные болота содержат ကဘာကြီးနဲ့ပြင်ကို300ခန့်နှုံးလောက်ကိုဖုံးလွှမ်းထားတဲ့ Peat Lands လို့လည်းခေါ်တဲ့စိတ်မြေတော်တွေနွန်းနော်တွေဟာကဘာတစ်ဝန်းတစ်တော်တွေကစုပ်ယူထားတဲ့ကာဗွန်ဒိုင်အောက်ဆိုက်တန်ငွေပမာဏရဲ့နှစ်ဆလောက်ကိုစုပ်ယူပေးထားပါတယ်လို့ဆိုယူတူလောင်ပြီးထားတဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေကမြေကြီးတွေထဲမှာရှိနေတဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေပမာဏစုစုပေါင်းရဲ့30ရာခိုင်နှုန်းလောက်ရှိပါတယ်။အပူချိန်တိုးလာပြီးတော့တောမီတွေပိုးပြီးတော့လောင်ကျွမ်းလာတာကြောင့်တစ်တောတွေရဲ့တူလောင်နိုင်မှုအားနည်းလာတဲ့အတွက်နွန်းတော်တွေရဲ့အခန့်ကဏ္ဍပိုးပြီးတော့အေးပါလာတာပါ။အာဖရိကအနောက်ပိုင်းကုန်းနှင်းပိတ်နိုင်ငံတစ်ခုဖြစ်တဲ့နိုင်ဂျာရဲ့ဆီမီရီမြေရင်းလွင်ပြင်မှာကုလသမဂ္ဂနဲ့အခြားအလူရှင်တွေရဲ့အကူအညီနဲ့အကောင့်ထဲပေါ်နေတဲ့တစ်ပင်ဆက်ပြွေးလုပ်ငန်းကတစ်ပင်တန်းနဲ့ချီဟာလဲအပူချိန်မြင့်တက်တာနဲ့မိုးကောင်းတာကြောင့်တေကုန်ပါတယ်တဲကန္နရတွေကျဲမလာစေရေရေရရှိရေနဲ့ဒေသခံတို့ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးရွယ်ချက်နဲ့စီနီဂေါနိုင်ငံအနောက်ပိုင်းကနေဂျူဘူတီနိုင်ငံအရှေ့ပိုင်းတစ်လျှောက်မိုင်မောင်9000လောက်မှာ2009ခုနှစ်ကစပြီးတော့အပင်တွေစိုက်လာတာပါအခုချိန်ထိတော့ရီမန်းကျက်ရဲ့400ခိုင်နှုန်းပဲပြည့်မီပါသေးတယ်ဒေါ်လာ43ဘီလီယံအထိကုန်ကျနိုင်တဲ့အတွက်အခုလိုကာယောဂကာလမှာဒီလုပ်ငန်းအကောင့်ထဲဖို့ဖြစ်နိုင်ခြင်းမရှိတာကြောင့်လူမှုအသံပိုင်းကတနိုင်ပိုင်းပါဝင်ပြီးတော့လုပ်ကိုင်းဖို့ကြိုးပမ်းလာပါတယ်။ Le monde entier qui est en train de voir que si on ne préserve pas le pere ပြန်ရှင်းသားလာအောင်လုပ်နိုင်မလားဆိုတာကမ္ဘာကစောင့်ကြည့်နေပါတယ်။ဒီချိန်ကအရေးကြီးပါတယ်။ဒါကြောင့်လူတူးချင်းအနေနဲ့ကမ္ဘာမြေကြီးဖွံ့ဖြိုးတိုးတက်လာအောင်ဘယ်လိုလုပ်နိုင်မလဲဆိုတာပြန်စဉ်းစားကြရမှာဖြစ်ပါတယ်ပိန်နိုင်ငံတောင်ပိုင်းမှာလည်းတဲကန်နရတွေကျဲမလာအောင်မြေစီဩဇာထိန်းထားနိုင်အောင်လုပ်ကိုင်နေပါတယ်တိဇက်ခန်စိုက်ပျိုးရေးသမားအယောက်နရကျော်တို့ကလည်း Avella Association အဖွဲ့နဲ့အကျိုးတူပူးပေါင်းပြီးတော့မြေစီဩဇာကျော်လာအောင်လုပ်ကိုင်နေကြပါတယ်ဒီမှာ Chosio transforma una finca agricola en un bosque la única diferencia ဒီမြေတွေကိုတိတော့မြေနေရာတွေဖြစ်လာအောင်ကျွန်တော်တို့စူးစမ်းဖန်တီးနေပါတယ်တိနံအမျိုးအစားတွေပြောင်းစိုက်တာပါတန်လွင်တစ်ပင်နေနေရာမှာထင်းရှုနဲ့အစားထိုးစိုက်ပြီးခြုံတော်တွေနေရာမှာငရုတ်ပွားတွေနဲ့ခရမ်းသီးပင်တွေစိုက်ပါတယ်ဇီဝကေဟစနစ်တွေမြေစီဩဇာအမျိုးအစားတွေအတူတူပါပဲ
စွိုင်းအင်ကနာဖက်မှာတော့ကမ္ဘာမှာအကြီးဆုံးလို့ပြောရမယ့်ကုမ္ပဏီတစ်ခုကဗြိတိန်နိုင်ငံစကော့လန်နယ်ထဲကကမ်းလွန်ပင်လယ်ပြင်ထဲမှာရှိပါတယ်2019ခုနှစ်မှာစတင်ခဲ့တဲ့ Highwind Scotland လေစွမ်းအင်ထုတ်လုပ်ရေးလုပ်ငန်းကလေပြင်းတွေတိုက်တဲ့ Scotland မှာရှိတဲ့အတွက် UK နိုင်ငံထဲကအခြားအလားတူလုပ်ငန်းတွေတက်ပို့ပြီးတော့အလုပ်ဖြစ်ပါတယ်။2035ခုနှစ်အရောက်မှာပြည်ထောင်တိုင်းကလုံးပြန်ပြည့်မြဲစွမ်းအင်ကရတဲ့လျှက်စစ်တအားကိုပဲအသုံးပြုမယ်လို့ COP26 ညီလာခံမှာပြည်ထောင်အစိုးရကကြေညာခဲ့တာပါ။ပြည်ထောင်နိုင်ငံမှာစွမ်းအင်အများစုကိုနေစွမ်းအင်နဲ့လေစွမ်းအင်ကနေရယူနေတာဖြစ်ပြီးတော့ကြောက်မီရွေးတွေတိတ်ပြီးတော့မတုံတော့ပါဘူး။ဒါပေမဲ့လည်းတဘာဝတန်းငွေအပေါ်မှာတော့အများကြီးအားကိုးနေရပါသေးတယ်။ကဘာကူလာတမကရဲ့ဦးဆောင်မှုနဲ့ဖလုံအိမ်တက်ငွေထုတ်လုပ်မှုလျှော့ကြရေးနိုင်ငံဆောင်နီလန့်အမျိုးမျိုးနဲ့အခုလိုကြိုးပမ်းနေပေမဲ့လည်းဖလုံအိမ်တက်ငွေထုတ်လုပ်မှုတွေရော့ကျမသွားသလိုဥဒုရာသီပြောင်းလဲမှုအကျိုးဆက်အဖြစ်တဘာဝကပေးတံတွေတစ်နှစ်တခြားပိုးပြီးတော့ဆိုးဝါးပြင်းထန်လာနေတာပါ Classco ညီလာခံမှလည်းဖလုံအိမ်တက်ငွေလျှော့ကြရေးရီမတ်ချက်အတိုင်းဆက်လက်အကောင့်တွေပို့နိုင်ငံဆောင်သဘောတူညီခဲ့ကြပါတယ်ကဘာပုံတွဲမှုဖြစ်စေတဲ့အဓိကအလက်တဲ့တရားခံကြောက်မီသွေးအသုံးပြုမှုကိုအတက်နိုင်ဆုံးလျှော့ချသွားဖို့သဘောတူခဲ့ကြသလိုဖလုံအိမ်တန်းငွေအများဆုံးထုတ်လုပ်နေသူတွေအနေနဲ့ကာဗွန်ဒိုင်အောက်ဆိုက်တန်းငွေတွေထပ်ပြီးတော့လျှော့ချဖို့နောက်နှစ်မှလာရောက်ကတိပြုဖို့လည်းညီလာခံမှသဘောတူညီခဲ့ကြတာဖြစ်ပါတယ်ကျမနှောင်းလောပါ